ฮัลโหลนี่มาติดท่าบีอ๋อโอเคโอเคนี่แกตึ้งโซรูบา2000ชื่อบาเด้เนาะจินเราကောင်းပါတဲ့သိန်းစောကဲဒီဘက်လေးပဲနားလို့ပါဗျာကဲဒီဘွဲရှိတယ်ဟဲ့ကဲဒီဘက်သိန်းစောပါ2000ရှိပါသေးတယ်เนาะကျွန်တော်တို့ကဲဝေးသွားခဲ့တယ်ဗျာเนาะကဲနောက်တစ်ခါတည်းပဲလို့ဟောနားလို့ပဲအေးကိုရှာမင်းနေတယ်ညီကဲလို့ကကိုရနာဝင်လိုက်လို့เอ้บ่ชื่อเนี่ยนี่โอ๊ยลูกก็มาละบ่เนาะแกจ้องอ่ํามันก็ซัดเปียวมาเลออบาดีบ้านชื่อนะไดบ่ดีบ้านชื่อนี่ดาจะจะหายอ่ะไม่อ่ะโคดูตะมาเรนาบีหายีกองมาเด้แกดีบวยอ่ะเหรอตลอดจี้ลูกกองแม่ปวยตะปวยลูกจนหมินมิเลยเปียเนาะဒီဘက်မှာလည်းသိန်းစောဘက်ကနေတက်ကူအဖြစ်နဲ့ရောက်ရှိလာခဲ့တာတော့ကောင်းကောင်းပဲဖြစ်ပါတယ်ရေခဲလူသားကဲဆာဗစ်ချိန်လက်ဩပါပဲဆက်ပြောရမယ်လက်ဩပါပဲနော်ကောင်းနေဗျာနော်အော်တဘောစီသိန်းစောဘက်ပဲကြီးတက်ကဲလိုက်ထဲမှာတော့သိန်းစောဘက်ကပဲကြီးတွေတက်နေတယ်ဗျာနော်ကျွန်တော်တို့ဟိုဘက်ဖားကြီးတို့ဘက်ကြိုက်နေတတ်တဲ့လူတွေရှင်ပြောလာပါနော်ဖားကြီးရဲ့ချင်းတို့စေးနေဗျာဒီဘွဲသိန်းစောတို့စားပြီတဲ့ဟုတ်ကဲ့ပါမင်းဆောင်မှာဘယ်သူလွင့်တာလဲကိုကြီးတဲ့နောက်နေလို့ဘောစီရတယ်နော်ဘုံဘွဲမြောက်ဘုံဘွဲဟုတ်တယ်ကြာချီတို့သုံးဘွဲမြောက်တင်ဘွဲဆောဖာကြီးကောင်းနေဗျာတကယ်ပြည့်စုံနေဗျာနော်ဖိုက်ဖိုက်တာထဲမှာတော့ဒါဖာကြီးလည်းတော့ဟိုကောင်းမွန်တဲ့ကစားသမားတယောက်ပဲကဲအမှတ်ကတော့ပါစားအောက်ခံဖြစ်တဲ့တော့ကျွန်တော်တို့ဖုံးအားမရှိတဲ့ညီကိုတွေလည်းဖုံးအားလေးတွေချိတ်ထားပါလို့ပြောပြရစီနော်ဒီနှစ်သင်းကတော့စာဖိတ်ကလည်းတယောက်နဲ့တယောက်ကတော်တော်နဲ့ပေါ့မှာမဟုတ်ဘူးဗျမာရာဘီဟာကြီးကောင်းနေဗျာနော်ကဲဆက်ပြောရမယ်လက်ဩပါပဲဟိုဘက်ကတယောက်ကရှမ်းလားအကိုတွေဟုတ်ပါတယ်ဗျရှမ်းမှာနော်ကျွန်တော်တို့ဟိုဘက်တယောက်ကရှမ်းမှာထိုင်းလူမျိုးပါနော်ကျွန်တော်တို့လစ်ပတာကတော့ကောင်းကောင်းမာတင်ထားပြန်ပြီသိန်းစောမိသွားပြီဟာကြီးကောင်းပါနဲ့ကဲဝမ်းလက်ဆိုတဲ့နေသားကိုရောက်ရှိသွားပြီလက်ရှိနေသားမှာတော့ဖားကြီးနဲ့သိန်းစောနဲ့ဆိုဖားကြီးကတော့ချင်းနေပိုးဆဲနေတယ်နော်ကျွန်တော်တို့ဖားကြီးတက်ချင်းကဖိုက်တာအားနည်းနည်းကွာမယ်ဗျလစ်ပတာတွေချင်းတူဝင်ကောင်မှစာပစ်အာရောနော်မာတင်ထားပြီကောင်းတယ်ဗျသိန်းစောကျောင်းတိုက်ဘာတွေပို့နေလဲမင်းအဲ့ညီဘလို့မှမလုံးနဲ့လေအဲ့လောက်လောက်စောင်းလိုက်တာနဲ့အန်ရည်ကင်းတယ်အဲ့ဒါနဲ့ကြမှာလာခဲလိုက်လေကဲကျွန်တော်မကြခင်မှာတော့ကျွန်တော်တို့ကျောင်းတိုက်လဲထိုင်းနိုင်ငံကြီးကိုတော့ရောက်ရှိတော့မယ်ဗျာကဲဝမ်းလက်ပါဒီကဘာအကြီးတော့မတိုက်ဘူးဘူးလူတဲ့ဟောဆန္ဒပါညချင်းစင်အောင်ပါတယ်အလိုပြောပါညီအေးမရသေးဘူးဗျလက်ဝမ်းမှာအမှတ်ကတော့အေးသိန်းစောဘာကနော်ဟုတ်လားအေးညီလေးโอเคโอเคကိုကြီးစေးလေးဟိုဘက်တောက်ပေးပါအဲ့ကျွန်တော်မမုံတော့အေးဖာအီဘန်နလီလဲညီလာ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 
ကဲပြတ်မိသွားပြတ်မိဖာကြီးခေါင်းလေးလိန်ထားတယ်မာနေထားတယ်ခေါင်းမာတယ်ဖာကြီးပြတ်မိပြတ်မိဗျာခေါင်းလေးပဲတဝါခဲ့တာဖြစ်တော့ဟာတပီးလက်တော်ဖြစ်သွားပြီဗျာနောက်လျှောက်ပဲเนาะကျွန်တော်တို့ညမကလူလက်ကြအေးကြာချစ်ပွင့်ကြီးအမှတ်ကြီးကြီးရဘယ်လောက်ရှိဝင်ကဲကျွန်တော်တို့ဖာကြီးဘက်ကနောက်ထပ်ကျွန်တော်တို့9000လောက်ရှိတယ်ဗျာနော်ဖာကြီးက9000ရှိတယ်ဘွေးတွေကောင်းနေတယ်လူကြီးလေးအဲ့လိုလှုပ်ခဲလိုက်လीဆေးပြီးသားတွေပါနေတယ်ကောင်းကောင်းမာတင်ထားပေးပြီသိန်းစောကောင်းပါနဲ့လက်သရီးပါကျွန်တော်တို့အလုံးကြီးနည်းနည်းပဲတက်သေးတယ်ခုနကတော့ဒီကတက်တာပေါ့နော်အမှတ်က3မှတ်ဖြစ်သွားတော့ဖာကြီးဘက်ကခု9000 6000လောက်ရှိပြီအလုံးကြီးပြောမာနေထားနေဖာကြီးကောင်းပါတယ်အေးဟလုံးကြီးအော်အော်အေးပါကြာချစ်တော့ဝမ်းပေါ့နော်အေးကဲဖာကြီးစားပဲပိုက်တိုးသွားတာဖြစ်တဲ့တို့ကလက်သရီးပါဟိုဘက်ယူမဲဆောက်တလီလောက်ပေါ့ဒီမှာမဲဆောက်ကသရီးတယ်ဟဲ့လားဟိုဝိုင်းလာမလို့ဟောကောင်းပါတယ်ကွာကဲသရီးလက်ပါပဲဟိုဝိုင်းဝိုင်းပါလာခဲ့တယ်အလုံးအေးအမကလက်သရီးဖြစ်နေတယ်အမအောင်ပါဆွဲလို့ရမှာကောင်းကောင်းအေးပါအေးပါအေးပါ19ပဲပြီးတယ်ဖဲရတယ်ဖာကြီးတို့ဘာပေါ့မာနေထားပြီဖာကြီးကောင်းပါနဲ့မလွယ်ဘူးไผ่วันวันจ๋าจิจ๋าฉิบมวยก็တော့เบจี้อ่ะอยู่รู้ไม่ได้หรอกญีโกรู้เห็นเนาะไผ่วันဖြစ်သွားอีกဆိုတော့တော့လောလောဆယ်ဒီมวยก็တော့ကျွန်တော်တို့လက်3ပါเนาะ3လက်ပါခေါင်းနေဗျာသိန်းစောဟာကြီးอ่ะချင်းโจနတ်เนี่ยအဲနတ်เนี่ยไฟเตอร์ဟုတ်တယ်ဗျာဟာကြီးတကယ်ချင်းโจနတ်ပါတယ်ကဲသိန်းစောရဲ့စာပစ်ကြည့်ရမယ်ဗျာချုပ်ထိုးတာပြီဟာဖာကြီးဘယ်နဲ့ထုတ်ထားတယ်ရှမ်းလည်းထောင်ပေးထားတယ်ဟာရက်ဆက်ပါတယ်ကွာပါစားတော့ကျောင်းဟိုဘက်ကဖာကြီးတို့နှစ်ကကျွန်တော်တို့ထောက်ကျန့်အသေးလေးတို့နှစ်နဲ့ဆိုရင်တော်တော်ကြည့်ကောင်းပဲဗျာကျွန်တော်အဲ့ပွဲလေးတစ်ချက်ဆက်ပေးကြည့်ဦးဟိုရာဘီကောင်းကောင်းမာနေတာဘီကောင်းပါနဲ့သိန်းစောဝင်းလေးရနေပြစ်ထုတ်သွားခဲ့တဲ့ချင်းတကယ်ကိုကောင်းလုံးနေဗျာနော်ကဲကြာသေးတယ်ရမယ်เนาะနောက်နေလို့ကဲကျော်တို့ဒီလေးကွန်မူရှင်ချပြီးမယ်လို့ထိုးထားတယ်ပွဲကောင်းမဲ့သွားတယ်မာတင်လာပြီဖာကြီးသိန်းစော်လွင့်စင်သွားတယ်ကောင်းကောင်းစူးစားသေးတယ်ရာလက်ပြေမလားပါခဲ့ဘူးဗျာเนาะအမတ်กว่าသွားပြီဟုတ်တယ်ဗျာကိုသေးတုံကြီးนับสีบ่วยสิบูล่ะเด้บ่สิบ่าวเปียเนาะติ้งซอก็จ่าတော့อะกูบาอ๋อติ้งซอก็จน้ออะกูบาเด้อ๋อด่าแล้วติ้งซออีเว้ยฮะพายะชิงจนแน่ๆไฟเตอร์บาเด้หอดเด้เปียเนาะโหราเปียมีชันมาราบีก้องเลยเปียพายีตะชิงอ่ะตะเกก้องล้นเลยเปียเนาะโคทาบีกองกองมาเดินท่าได้ติ้งซอบัดตัวเกเรกองมาเด้กูติ้งซอตะณีกงชุ้งนี่ดาเอ้ลูกขอสับไปจู้ซ้านี่บาเดเนาะ
จ้าในเบกแล้วมาส่งมาเลยกูเลยเจ้าในลามีเนี่ยจะโน่รอสัตว์ตัวท่านเองมาจะโน่เลยเชฟบีท่านเองเดียบอดีเดียวเนี่ยอายุโดโดก้อนเนี่ยโน่เลยโอ้เด็กสมัยนี้โดโดลิบีเลยไฟดาร์เองมาโดโดบีเกมมาก็รอสตรีล่ะบ้าเบ้เอ้ยแต่แกพายแต่เชียร์เลยจโน่รู้ภาษาโร่แต่แกวันนารู้รู้เบ้วันนาร์ดูว่าบาตาวาเลยสุดอซาบินอาลีบูตาวาเลยเนาะเนาะไอ้แม่วันนามาเราของโชว์โดชิอาบ่เนาะของโชว์ก็ได้แม่ดูได้ติตีมาทูบ่ะกูพายอ่ะเป็นอะไรเลบรันพายบ่ะเนาะเลบรันมาไม่เป็ดนะนายมวยดิชินี่แหละพายဖြစ်ပါတယ်เนาะเสเรบูมาว่ะเฮ้ยเอามาเลยเต็งซอแค่ตีนโซเนี่ยมันตีนไม่ช่อเลยพวารีเลยเปลี่ยนลาနေပြီဗျเนาะไฟไนโซออกมาเลยဟုတ်တယ်ไฟไนก็တော့เนเนမြတ်ပါစားတော့စားဖြစ်ดิအားပြန်ရမှာပဲไฟဒီလုံးချပေးလိုက်ပြီမတင်ထားတဲ့ဘတ်သွားပြန်ပြီ3လက်ပါပဲကဲမကတော့3လက်ပါပဲဗျထိုးထားတယ်သိန်းโซကောင်းကောင်းမတင်ထားနေဗျာကောင်းပါလေကောင်းကောင်းချင်းနေလေကဲဖာကြီးမိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့တာเนาะကျွန်တော်တို့ကဲလက်3ပါပဲအမတ်ကတော့ကျွန်တော်တို့အမလုံးတော့လုံးနေတော့ကြာသေးပါလားလူကလည်းတဆောင်ရမှမာသိန်းတော့ရှုံးတော့မှာလားဗျာတဲ့စားပစ်ပေါက်မှနိုင်မယ်ညီလေးပါစားဆိုတော့ရေရှည်မှာတော့เสียจีนนี่สกาပြောသွားမယ်ဗျစမိုင်းလေးလက်ဘူးလီမသွားဘူးလားကိုပကင်းတဲ့ကိုရံကုံတို့ဖွဲ့ခတ်နေတယ်အေးကျွန်တော်ခန္ဓာကို3လေးဘိုင်းလောက်ခွဲมาရတော့မလို့တိုင်းဆိုเนาะဟိုမှာကီလို7မှာလည်းသွားခြင်းလက်ဘူးလီကလည်းကိုရံကုံတို့ကလပ်တွေခတ်နေတယ်ဆိုတော့ဘွဲတွေကတော့နေရာအသီးသီးမှာဒီနေ့ကတော့ကျွန်တော်တို့ဈာရမဟုတ်တဲ့အတွက်သားသက်သမားတွေထွက်နေတဲ့တနင်းငွေနေပဲဖြစ်ပါတယ်အပြင်းပြေကြီးလို့ရအောင်လို့ကျွန်တော်တို့ live ဘောင်းဆောင်လို့ share လေးလုပ်ထားပေးလိုက်ပါနော်ဟွာနေလားပြန်တောင်းရနေလား okay okay ကဲကျွန်တော်တို့ဒီအမှတ်တိုင်းအောင်မှာကျွန်တော်တို့ဖားကြီးဘက်က18ရှိပါတယ်နော်ကဲကျွန်တော်တို့ဖားကြီးကိုစားမယ်ဆိုတော့ကြားကြီးတွေဘက်ကရှိမဲ့လူရှိနေဆက်သွယ်လာပါနော်သိန်းစောကောင်းပါနဲ့မာရီနာဘီဖာကြီးအိုးကောင်းလို့နဲ့ဗျာဖာကြီးကလည်းချင်းဆဲတယ်လို့ဟိုမှာရှမ်းကလည်းချင်းထောင်ကတကယ်သေတတ်တဲ့အတွက်ကတော့ပြက်ချင်းနေဆိုရင်တော့ဒါမစင်းစားနဲ့ဗျာเนาะကျွန်တော်တို့ဖာကြီးတို့ဘက်ကလည်းကျွန်တော်တို့မိရင်တလုံးပဲဒီဘက်ကကျွန်တော်တို့သိန်းစောတို့ဘက်ကလည်းတလုံးဆိုတလုံးပဲဗျာเนาะကျွန်တော်တို့တလုံးကောင်းရင်တော့ကျွန်တော်တို့ချက်ရက်တွေတောက်ရတယ်လို့ပဲမူးသွားနိုင်ယူသွားနိုင်ပါတယ်เนาะဝနရန်ကုန်မှာ39ကွင်းမှာစော့နေတယ်တဲ့ဟုတ်တယ်ညီလေးရေเนาะကဲဖို့လက်ပြအမှတ်ကတော့ဘယ်လေးကိုပြောမယ်လားမင်းပွဲကောင်းတစ်ပွဲတည်လို့ရတယ်သိလားအဲ့မင်းအဲ့နှစ်ကိုလေဟိုထောက်ကြံ့ဖေးလေးလို့နဲ့ချက်ဆက်ပြီးအဲ့ပွဲကနှစ်ဖက်လုံးကြီးထွက်မှာဟိုကလည်းလောလောဆယ်ပေါ်ပြူလာဖြစ်နေအဲ့နှစ်ကတော့ဟုတ်တယ်မင်းစာပင်အားလည်းပြတ်ရမှာသိလားရှမ်းနဲ့ဆိုတော့ซาบิดีอ่ะတော့တော်လဲကြည့်ကောင်းတယ်ไอ้ပွဲတင်တကယ်ပွဲကောင်းတယ်ဆက်ကြည့်ပေါ့ညတော့စတ်တာဟာလားဒီไอ้ပေါ့ဆက်ကြည့်ပေါ့ဟာကောင်းကောင်းမိသွားပြီမာတင်နာနဲ့သိန်းစောကောင်းပါတယ်ကောင်းကောင်းကဲအမှတ်ကတော့1-4ပါဗျာသိန်းစောတက်လုံးပြော့တယ်တက်လုံးပြော့တယ်ဟုတ်တယ်ကိုပါဆိုးရေသိန်းစောလောလောဆယ်ချင်းမခတ်တာတော်တော်ကြာပြီဗျာနော်ตัวอึลแท้มาเว้ยตูใส่หนิดทาเลยป่ะเนาะโทรทาพี่พายะเบญญาโหย่าล่ะเปียฟะซบอหญิ่งเลยเว้ยฮะกองลงมาเลยกัวก็ไม่ติไอ้เจ้าโนกอบยายเนี่ยย้ายชะเลยโหลเว้ยตะแกงโหลพายี้ตะชิ้นอ่ะเนี่ยตะแกงจอกขมั้นลิลิเปียดิกองพาหมูตลอดๆสิเซนน่ะส่วนเนาะอกุ่นเน้นขันมาพายี้อ่ะลิกโกช้างขอมะกะซาเต็มหมู่เลยโกปะกินโกขอกะซาเลยวาล่ะบ่ดีมาชื่อได้กะซงกะซงยั่วนี่บ่ก่มเลยแมะโหลနောင်နေလို့စမိုင်းလေးရဲ့ဝနာပြန်သွားပြီလားကိုတဲ့ပြန်သွားပြီညီလေး39မှာတော့ရောက်နေကဲကျွန်တော်အမတ်ကတော့ fight 1ဖြစ်သွားခဲ့ပြီဗျာတနေ့ကုန်စော့နေရတာလေတဲ့ပြော့ကြီးပေါ့တဲ့ဟုတ်တယ်ညီလေးစိုင်းခေါ်စပိုင်နော်ကဲကောင်းကောင်းရှေ့မှာပဲထပ်ပြီးတော့
ပေါက်သွားတာဖြစ်တဲ့အတွက်စစ်ဝမ်းမှာစာပေဖာကြီးစာပေကလည်းတကယ်ဘူးအိမန္တမချင်းဖန်းချင်းတင်ပါကပြေဆုံးပြီးတော့ငြိမ်သက်ပါတယ်ဆိုတော့ကောင်းကောင်းတော်မှလှုပ်ရှားစီခဲ့တယ်ဗျာနော်ကောင်းကောင်းမာတင်နာပြီးသိန်းစောကောင်းပါတဲ့ကျွန်တော်ပြောခဲ့သလိုပဲဗျာနော်တန်းပေါ်မှာရောက်ရင်တော့ဖိုက်တာနဲ့လက်လုံးရဲ့ဘဝတွေပြက်သားနေတာဖြစ်တဲ့တော့ကတော့တကယ်ချက်အည့်ရတလုံးကိုတောက်ရသလိုပဲတလုံးစုံတလုံးသိရမယ်ဗျာနော်တော်တော်လေးဟုတ်ကောင်းမလို့ကောင်းလို့ ਨੇ အာကောင်းပါတယ်သိန်းစော2စစ်ပါเนาะကျွန်တော်တို့အမှတ်ကတော့ငုံတယ်လို့နေဘူးတယ်လို့2စစ်ပါဗျာအမှတ်ကတော့ကျွန်တော်တို့သိန်းစောထက်ထိုးထားမြန်မီခက်ပေါင်းပြီမကြလားဖာကြီးဘတ်ထားတယ်ကောင်းလို့ ਨੇ ဗျာเนาะဖာကြီးရဲ့ဘတ်ချင်းလည်းတက်ပြင်းအောင်ချချင်းမရဘူးဗျာเนาะကျွန်တော်တို့မင်းကအုံးရိုင်ဝင်စစ်သားဝင်ဆွဲတယ်ဆိုတာဟုတ်လားကိုပကင်းအဲဆောဘကျော်ကြီးမတည်ဘူးဗျကျွန်တော်မင်းကကျွန်တော်အိမ်မှာပဲရှိတယ်အုံးရိုင်ကဘောစီတွေကိုမေးကြည့်ရမကဲကောင်းကောင်းတင်ကျင်နေနဲ့ကြံသွားတာဖြစ်တော့သိန်းစော်ရဲ့ဘတ်ချင်းကတော့ပြက်ယွင်းသွားခဲ့တယ်ဗျနော် 72 ပါကဲမကတော့ 72 ပါတန်းရောက်ခေါ်ထားတယ်နော်ကဲဒီမှာဒီကျွန်တော် live stream သမားအတွက်လည်းတီးသက်နေရာလေးအမိုးအကလေးနဲ့လှုပ်ပေးထားဆိုတော့တကယ်ကိုပြည့်စုံပါတယ်နော်အားလုံးပရိသတ်ကြီးကိုလည်းချစ်ပါတယ်နော်ကျွန်တော်ကိုလည်းချစ်ပေးပါလို့လက်သေးနဲ့မဟုတ်ဘူးနော်နှလုံးသားနဲ့နော်ကဲဖိုင်စာပေကတော့ချဲအညာမအညာမတမာရီပိုးတဲ့အညာမြေတော့အညာသူလေးရဲ့ဒီမှာတော့မရှိပါဘူးနော်ကိုစောဘကျော်ကြီးကျွန်တော်မသိဘူးဗျမနေ့တော့ကကျွန်တော်အုံးရိုင်မှာမရှိဘူးဗျဘန်လင်မှာပဲရှိတယ်မနေ့ကဘန်လင်မှာပြန်အိတ်တယ်မချစ်ဘူးဟေးတဲ့ဟာမနောက်ပါနဲ့လို့အချူကဲဖိုင်တချင်းပိုင်တို့သွားတာဖြစ်တဲ့တော့27မှာခြေတော့ကောင်းပြီခြေတော့ကောင်းပြီလားကိုပကင်းတဲ့ညီလေးခင်စော်ရေးမတက်တာသေးဘူးညီလို့မချစ်ဘူးဟေးတဲ့မလုပ်ပါနဲ့လို့ချစ်လိုက်ပါလို့နော်တောင်းနဲ့တယောက်ချစ်တယ်ဆိုတာကတကယ်ကောင်းမွန်တဲ့လက္ခဏာရက်လေးတွေပါလို့နော်အမုံမပွားတဲ့နှလုံးသားပိုင်ရှင်လေးတွေမှာပဲရှိပါတယ်နော်အချစ်ကတော့ကိုပကင်းကိုတဲ့ဖြူးမျိုးတစ်မျိုးလုံးကအားပေးနေပါတယ်ဟာမိုက်ပြီကွာကိုမိုးကြီးမင်္ဂလာပါလို့ဖြူးမျိုးနဲ့အတူကျွန်တော်တို့မြန်မာနိုင်ငံကြီးလည်းအမြတ်ဆုံးနေကောင်းကျန်းမာကြပါစေလို့နော်ကိုပကင်းလိုင်းလွှင့်တာသူများအဲသူမျက်နာပြကျင်လို့လွှင့်တာပါလေဟုတ်တယ်လို့เนาะမနောက်ပါနဲ့ကိုစောဘကျော်ရဲ့မျက်နာမြင်ချစ်ခင်အတန်ကြာတနာခြင်းအဲ့လိုမျိုးစုလေးရပါစီလို့เนาะကဲပြောရင်ဆိုရင်ခုချက်ချင်းပဲအိတ်ချင်းသွားခဲ့ပြီဗျာเนาะအိတ်တူပါကဲကျွန်တော်ကတော့ဒီကွင်းပိုင်ရှင်ဘယ်လေးကိုတော့ပြောပြလိုက်တယ်ဗျာเนาะတကယ်ကိုကြည့်လို့ကောင်းပြီမျှတာမဲ့ပွဲတပွဲရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ထောက်ကြံ့အသေးလေးတို့ကာနှစ်နဲ့အခုဖားကြီးတို့နှစ်နဲ့ပါနော်တကယ်ကိုကြည့်ကောင်းမယ်ဗျတောင်းဆိုနေပြီတဲ့ဟုတ်တယ်လို့ကြောင်းပြူအောင်တောင်းဆိုနေပါတယ်လို့အစစ်ချူလာပါနော်အကောင့်နံပါတ်ကျွန်တော်လည်းအင်္ဂလိပ်စာအဲ့လိုမတက်ဘူးဆိုတော့ကဲ28ပါသိန်းစော်နှစ်ယောက်ချောက်ထိုးထားခဲ့ပြီ38ပါဗျာအမ်ရပြီညီပြေဆုံးနေနော်ညီလေးကိုပကင်းမျက်နှာမြင်တော့အလုပ်ထဲမှာမောပြေသွားတာပဲဟာကျေးဇူးပါလို့စောဘကျော်ညီလေးရေနော်ကျေးဇူးတင်ပါတယ်အမောပြေတယ်ဆိုရင်ပဲကြည်နဲ့ပါတယ်နော်တနေ့တာတရက်တာပင်မနှောနေမှုမှန်သမျှကိုကျွန်တော်တို့တနင်းငွေဆိုတဲ့အပြင်းဖြေတရားတရက်တာနဲ့ပဲအပန်းတော့ပြေကြပါစေလို့ဒီနေ့ကနေစုမုံကောင်တောင်းပေးပါတယ်အပိုက်ရတယ်နော်အားလုံးပဲမနောင်နဲ့လို့ကဲ83ပါမှကတော့သိန်းစော်ကောင်းပါတယ်ဒီတလုံးကတော့သိန်းစော်ရဲ့မတိန်ချော်တဲ့ဖွားချက်နဲ့တူစာပြစ်တွေပြန်ရရှိသွားခဲ့ပြီဗျ38ပါဟယ်လိုညီလေးအေးပြောပါအော်အလောက်ထိဆိုမပေါက်လောက်တော့ညီကဲဖားကြီးရဲ့ကန်ချင်းကတော့ဝေးသွားခဲ့တာဖြစ်တဲ့တော့48ပါအေးညီလေးကဲမဆိုင်မယုံနဲ့တိုင်းရောခေါ်ထားပါတယ်ဗျာနော်
ကလေးမွေးပြီးအကျော်တွေပြတ်တယ်လေတဲ့မနောက်ပါဘူးတော့မပူဘူးလားကိုကြီးတဲ့မပူပါဘူးတော့เนาะကျွန်တော်တို့ဒီမှာအမိုးအကာရဲ့တိရိပ်ဝါးရည်လေးတွေလည်းရှိတယ်ဗျာเนาะကျွန်တော်တို့လိုင်းလွင်တဲ့နေရာမှာလှုပ်ပေးထားတာဗျာเนาะချင်းသမားတွေအတွက်လည်းမပူပါအောင်เนาะအပေါ်မှာကျွန်တော်တို့ပိတ်စတွေရှိတယ်ဗျာเนาะညီမလေးလားညီလေးလားတော့မသိဘူးเนาะညအမကျေးဇူးတင်ပါတယ်เนาะခုလိုမျိုးစိတ်ပူပေးတဲ့အတွက်ကိုဘကင်လွင်ဦးစီကတောင်ကြပန်းမှားလို့ရသည်လားတဲ့အေးဟုတ်တယ်ညီလေးဝင်းလွင်ဦးစီမှာတောင်ကြပန်းမှားလို့ရတယ်လို့စောပတ်ကြော်ရေးတောင်ကြသေးရပြီလားကိုဘေမနောက်ပါနဲ့လို့ဖြိုးထက်ရေးအာကြီးထိုးတာပြီမာနေနာနဲ့ကောင်းကောင်းသိမ်းစောကောင်းနေဗျာเนาะဒါကတော့ကျွန်တော်တို့မန်းပန္ဒရာမဟုတ်တဲ့တောင်မူသိမ်းစောပါเนาะဟယ်လိုညီလေးပြောပါညီလေးပါကိုကြီးတဲ့โอเคပါညီလေးချက်ပြံပွဲတင်းပွဲဘယ်အကြိုက်လို့လဲညီ30ခွန်တောင်းနေတယ်ညီရဲ့ကြီးတွေကွာလို့ကိုမပြောတော့စေးတောက်ရင်းနေတဲ့တီးတီးသွားတာတီးတီးသွားတာတဲ့တော်ဆိုးနေကဲမရင်နာပြီပါလာခဲ့ပြီဖားကြီးကောင်းပါလေဗျာဒီဘွဲဒီဘွဲတွေကတကယ်ပါเนาะကျွန်တော်တို့ကြားပေါ်တဲ့ဝါတော့မှထင်းခွေရတာဖြစ်တဲ့အတွက်ခြေတလန်းမာတာနဲ့ကျွန်တော်တို့ဝေဝန်းသွားမယ်ဆိုတာကတော့ကြည်ရင်လည်းသိတာလေဗျာเนาะတစ်ချက်မာတာနဲ့တမှတ်ပေးရတယ်ဗျာကောင်းပါလေနှစ်ဖက်လုံးရဲ့ fighter တွေရဲ့တက်ချင်းတွေကလည်းတကယ်ကိုပြောင်မြောက်လာတယ်ဆိုတော့ကျွန်တော်တို့မှားလို့မရဘူးဗျာအမားများရင်တော့အရှုံးများသွားမယ်ဗျာနော်တိန်သောစားပြီထိုးထားပြီဖားကြီးတလုံးချပေးတယ်မာရာပြီဖားကြီးမိသွားပြီကောင်းကောင်းတိန်သောကောင်းပါနဲ့ဖိုက်နိုင်ပါအမကတော့ကျွန်တော်တို့လေးမက်ကွာနေတယ်ဗျာနော်ဖိုက်နိုင်ပါဗျာနော်မိမဖုံးယူပြီးတော့အားပေးနေတာဟာညီလေးကအိုက်မန်ကိုဖတ်ပြီးအရန်အားငယ်သွားပြီတော့နော်ကိုအောင်မင်းရောပေါင်းဖတ်နိုင်ပါစေတော့နော်စီဘွားလလပါလေပြည့်စုံကျွယ်ဝတဲ့မိသားစုဘွားလေးကိုတီထောင်နိုင်ပါစေညီလေးရေနော်ရရှိထားတဲ့ကိုရဲ့နော်အိမ်သူတတ်ထားဇနီးမယားကိုလည်းချစ်ချစ်ခင်ခင်ချင်းချင်းနာနာနဲ့ပေါင်းဖတ်နိုင်ပါစေတော့နော်ညီလေးရေငါတော့ဗာနာငါဆိုသူညီလေးလို့အမမိမယူသည်အသက်ရှိမိမရှိခိုးသွားမကြိုးဆိုတဲ့ဆောင်ပုတ်တွေလည်းဆောင်ထားညီလေးမိမစကားနားဝယ်ထားအမားပဲတို့မရှိတဲ့ဟုတ်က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 ဲ့နားမပြောရဟာကိုချုံနေကင်ကျေးဇူးပါချစ်ကိုကြီးโอเคပါဘာနဲ့နှစ်ဖက်ချုံပြတယ်ပါတော့ကိုဘကင်နာတော့နေအာအာကြီးနဲ့လို့ကဲသိန်းတော့စားပစ်ပါ5 9မှာအမကတော့ကျေးဇူးပါချစ်ကိုကြီးโอเคပါညီရေနော်ဖာကြီးဘယ်နဲ့ထုတ်ပေးထားပြီမနေနာတဲ့အုံးမာတယ်ကွာချင်းတင်ရတယ်ကျိုးနဲ့ဆွဲပေးထားတဲ့တိုင်းလူမျိုးကြီးကစုတွေပေးနေတာဟုတ်တယ်ကိုတက်တယ်အလုတ်ထဲကကြည့်နေတာကိုတဲ့အလုတ်ထဲကကြည့်နေတဲ့ညီကိုတွေလည်းစားစားရရဂယူဆိုင်ပါနော်ဖူးကြီးကနေပါနဲ့လဲတွေ့နေဦးမယ်ဗျအမားယွင်းမရှိအောင်လို့ဂယူဆိုင်ပြီးကြည့်ပါနော်အလုတ်ထဲမှာဆိုတော့စားစားရရဂယူဆိုင်ကြပါဗျအခန်းမှာနေပြီးတော့လှူနေပါတယ်ဗျာတဲ့ချင်းသမားလေးတဲတုံးနဲ့ကိုတဲ့တော့ရင်လို့မတွေ့တာကြာပြီဗျတိုင်းလောကထဲမှာပျောက်ကွယ်နေရနော်မင်းတို့ခင်မှာတိုင်းလောကတွေရှင်းလို့မရအောင်ရှုပ်ဟဲ့လားကိုကြီးမာနေထားပြီဖာကြီးဖာကြီးရဲ့ဘဝကလည်းကျွန်တော်တို့ဘော်ပြိုင်းနဲ့ရိုက်ချနေတယ်လို့ပဲနော်တကယ်ကောင်းလို့မာတယ်ဗျာနော်အေးသူ့ချီတော့ကိုဖနက်ဝယ်ပေးရမယ်ဆိုရင်လူစည်းဖနက်ဂိတ်ကုံလောက်တယ်ဗျာအောင်ပါလေဖာကြီးရဲ့ဖြုတ်ချီရတော့ဘိုင်းမကြော်ခဲ့ဘူးဗျအလုတ်ထဲမှာလည်းခိုးကြည့်နေတယ်တဲ့ခိုးကြည့်နေလဲရှေ့နေပြောရင်နောက်ကြည့်ပါလို့နော်ကျွန်တော်ညပြောရင်အောက်ကြည့်ပါအဲ့ဒါကြောင့်နည်းနည်းလေးနောက်ကိုကြည့်ပြီးတော့ခိုးကြည့်ပါလို့အနောက်မှာကျွန်တော်တို့ဖိုးချစ်ကန်နေပါလေရောက်နေမှာဆိုလို့နော်ဆောင်းထဲမှာကြည့်နေတတိယငါကူရဲ့ပွဲကြီးကောင်းနေတာမြမြပွဲရှိတာတဲ့မြမြပွဲကညီလေး2နာရီ15မိနစ်လောက်မှဖြစ်မယ်နော်ညလက်လက်ရိုးဆောင်ပါကြီးပွဲရှိချင်းထွက်မခတ်ဘူးလားဟာတယ်ဟုတ်တယ်လို့ကိုကြီးစောစောအောင်ကြီးလို့ကိုသေးတော်ချင်းလောကကနေပြောင်းနေတယ်ဗျ။တိန်းစောတလုံးချပေးတာနဲ့ကောင်းကောင်း
ကောင်းပါလေဗျာကောင်းကောင်းတဲချင်းကြံသွားတဲ့ချင်းကိုသိန်းစော်ဖြန်းပြီးပြစ်ထားတယ်ဗျာဖာကြီးလှုပ်တာတဲ့လှုပ်နေတယ်လို့ဖာကြီးတို့ကတော့เนาะကျွန်တော်တို့ဒီဖာကတော့ရိုးရိုးဖာမဟုတ်တော့ဗျာကျွန်တော်တို့ဟိမုန်နာတော်တဲ့ဖာပဲဖြစ်မယ်เนาะအကောင်ကြီးကြီးအစိတ်ပြင်းပြင်းပဲဗျာเนาะကျွန်တော်တို့ဟယ်လိုညီပြောပါဟောအေးအေးတော်စင်ဘက်ကလားโอเคโอเคsorry ညီလေးမြမပြီးပွဲဘယ်ပြည့်ရနှွင့်လဲကွာတကယ်လို့ကပရှင်ရှိရင်ကပရှင်ကိုစခွင်ကျော်ရပြီပို့လာပြီဦးနော်ညီလေးသတိအောင်မှာ30ခွန်ပေးမယ်တဲ့တော်စင်ဘက်ကအခုစောင့်နေတဲ့ဘွဲကပြန်တင်းလိမ့်မလေးဆိုတဲ့ဘွဲလားဟုတ်လားသိန်းစောကောင်းပါလေကဲစစ်နိုင်မှာအမှတ်ကတော့ကျွန်တော်တို့ဆယ်ခွန်ဘယ်နှလီယူပေးရမလဲညီတရားကြီးပါသိန်းစောမာတင်လာခဲ့ပြီကောင်းပါတယ်79မှာညီလေးလိမ့်မလေးပတန်ဘက်ကနေ30ခွန်ရပြီးတော့အောက်ကြီးနဲ့3000ရပြီနော်ညီလေးတော်စင်ဘက်ကနေ30ခွန်ပေးပြီးတော့ညီလေးတော်စင်ဘက်ကနေ30ခွန်ပေးပြီးတော့အပေါ်ကြီး3000ရပြီနော်ပရူပါဝါကင်းကလွင့်တာတဲ့ဩဒီမှာပဲပြန်တင်းလိမ့်မလေးလိမ့်မလေးပတ်တန်ခြေခွင်တဲ့ကဲတိုင်းဝခေါ်ထားတယ်ဗျာနော်เอ๊ะมากูอยู่ท้าไปไล่พี่ญีเอ๊ะมาอ้าတော့မအားဘူးဒါပေမဲ့မအားတဲ့ကြားပဲလှုပ်ပြီးလိုက်တာเอ๊ะใจก็ดูนี่เลยญีคับบลูป่วยไม่ตั้วอูล่ะกูยีเอ๊ะสิมิ้นဖြိုးยีไม่ตั้วผิดတော့ล่ะဒီมาแล้วป่วยกองตั้วလို့လေကိုသွားရင်လည်းမမီတမီဖြစ်မှာဆိုတော့အားကြအကိုကဂျားညံ့နေမှာသိလားအဲ့လိုကြောင့်ဒီနဲ့ဟိုနဲ့ကူတဲ့ချိန်မှာလေတောင်ပြင်မှာလွတ်တဲ့ဟင်းသာလေးဖြစ်နေမှာဆိုလို့လို့မသွားတော့ဘူးညီလေးကဲမက79ပြအမှတ်ကတော့နော်ကဲမက79မှာနှစ်မှတ်กว่าနေတယ်နော်မြမြပွဲရှိမှလာမယ်နော်အေးလို့အဲကြမှာလာခဲ့လို့တော်ဆိုးနေပင်နဲ့ခြားလာပြီမလာပြီဖိုင်းကောင်းပါတယ်ပရိုပါဝါကင်းပေးတယ်တွေ့ပြီညီလေးဝေဝေကြီးရဲ့ကျေးဇူးပါနော်ကက်ကြီးပွဲကတော့ကူးစားပေးရလွင့်နေတယ်ဗျဟုတ်တယ်ကိုတက်ရေကက်ကြီးပွဲသွားမလွင့်ဖြစ်လိုက်ဘူးနော်ကောင်းကောင်းမာတင်ထားတဲ့ဖာကြီးအေးသိန်းစောကောင်းပါတယ်ကြာချစ်တို့ရှုံးသွားပြီဟုတ်လားညီကိုလည်းဒီမှာလိုင်းလွှင့်နေတော့မကြည့်ဖြစ်ပါဘူးညီလေးကဲသိန်းစောစားပေးကိုပြန်ကြည့်ရမယ်ဗျကဲဒီမှာတက်ရင်တော့ဖာကြီးပဲညီကိုတွေထပ်ပြီးကြေးရှိလာတော့ကြည့်ရမယ်ဖာကြီးอ๋อก้าวมาแล้วกัวกองๆเลยก้าวเนี่ยฟ้าอีเลยก้าวเนี่ยเนาะ97เคมันก็တော့97มาเปียเนาะเคฟ้าอีซับไปเปีย
ခိုးထားတဲ့သိန်းစော်စီမှာပဲမာနေထားပြီအမိသွားပြီဖာကြီးကောင်းပါတယ်တန်းဆဲမင်းမှာဖာကြီးရတော့ကျွန်တော်တို့ဖာရိုက်မယ်ဆိုတော့ကြားမိုက်တွေအတွက်ကတော့အဆက်မကောင်းရင်တော့ကျွန်တော်တို့ပြတ်တောင်းဖြစ်သွားနိုင်တယ်ဗျဒီဖာကတော့ရိုးရိုးဖာမဟုတ်ဘူးเนาะကျွန်တော်တို့အမေဆုံးတော့ရဖာလားကျွန်တော်တို့เนาะကျွန်တော်တို့ဒါပုံမီနေတဲ့ကကျွန်တော်တို့ကေတရာသာချင်းသေးမျိုးတော့ပြန်မျိုးနိုင်တဲ့ဖာလားဆိုတော့ကြည့်ရမယ်ဗျထိုးထားပြီးသိန်းစောသူကိုယ်တိုင်မနေလာပြီးနေနေကောင်းပါနဲ့အေးဟယ်လိုညီလေးပြောပါအေးဟောညီလေးက9မှတ်လားအဲ့တော့မှ19လား။ Okay okay ခဏလေးတော့။ကောင်းပါတယ်။အိတ်တန်းမှာကဲ။အိတ်တန်းမှာတော့ဘသူတွေကြိတ်လွမ်းနေမလဲဆိုတာစောင့်ကြည့်ရမယ်ဗျာနော်ကျွန်တော်တို့။အေးညီလေးအဲ့ဒီပွဲကဟိုအမှတ်နေရတော့မှတော်စင်ဘက်19ပေးမိတယ်။ကဲဖာကြီးတချင်းပိုက်တိုးသွားတာဖြစ်တဲ့တော့နိုင်တန်းမှာကဲဘယ်ကြီးတွေရှိလဲเนาะကျွန်တော်တို့အေးညီလေးအလောက်လောက်နဲ့ရမယ်ဆိုတော့ကောင်းတယ်ညီရဲ့ဘာမှမဖြစ်ဘူးအလောက်လောက်ဆိုစောင့်ပြီးလာခဲ့နေအေးဒီပွဲဟိုမှာညီဘယ်ထက်ကြိုက်သေးလဲဒီမှာအမှတ်ကတော့9 10ဖြစ်သွားပြီကဲစိတ်ဝင်စားတဲ့ဘက်ကဆက်သွေတာလို့ရတယ်နော်အဲ့ညီလေးအကိုလွှင့်နေတဲ့ပွဲက9 10ဖြစ်သွားညီကောင်းကောင်းတက်လီလောက်တဲ့အဲ့ဂျင်းဟွာမစင်ကြမှာလက်မထောင်းလိုက်လीနော်ကောင်းကောင်းတက်လီလောက်ပါကဲဖာကြီးဘက်ကကြိုက်နေတဲ့ညီကိုရှင်ကဲကျွန်တော်တို့တန်းအောဆိုတဲ့မှတ်ကိုရောက်ရှိသွားပြီဗျာနော်တန်းအောမှာတော့အရှုံးနိုင်ကိုရမ်းပြောလို့မရတော့ဘူးဗျာအလိုညီလေးပြောပါအေးအေးသိန်းစောမကြီးကပြန်တက်လာပြီဗျကဲသိန်းစောမကြီးတွေပြန်တက်လာပြီဗျသိန်းစော18တယ်ညီဘယ်နဲ့လီလောက်လဲ1500ကန့်လန့်ကြီးလေညီ1000ဆို1000 2000ဆို1000လောက်လိုက်ပြီးရင်ညီ18ပေးရအောင်ပါโอเคโอเคသိန်းစော18တောင်ပေးတယ်ဗျနော်ကျွန်တော်တို့သိန်းစောဘက်ကြီးပြန်တက်နေတယ်ကောင်းကောင်းမိသွားပြီကောင်းပါနဲ့ကဲအလဲပင်တန်းဗျာနော်ကျွန်တော်တို့မယူသေးဘူးတဲ့ညီအေးအယူပါလေကောင်းနေဗျာဖာကြီးတော်တယ်ကိုကြီးအာမင်္ဂလာပါကိုကြီးမင်္ဂလာပါနော်ဇိုက်တယ်မှာဟုတ်ကဲ့ဟုတ်ကဲ့သူကအဝေးရလည်းအားပေးတာဟုတ်လားကိုအေးတော်ပါကြီးအာရတယ်ကိုကြီးတောက်ပြီကျေးဇူးပါလို့ချစ်ကိုကြီးနော်အမတ်တူဆဲခွန်ယူအောင်မယ်ဟာမိုင်းလိုက်ကြီးတယ်ကောင်းကောင်းမတင်ထားပြီကောင်းပါနဲ့သိန်းစောအလဲပင်တန်းပြအမတ်ကတော့သိန်းစောတို့အမတ်အောက်ကနေလိုက်လာခဲ့တာဗျာနော်ကျေးဇူးပဲနော်ကိုကြီးကဲကျွန်တော်ဒီမှာဖုန်းနဲ့ကြည့်လို့အားမရလို့လည်းဒီမှာဒီကိုကြီးကျွန်တော်အပြင်းနဲ့လာအားပေးလို့ကိုမကင်းဟိုခင်တို့ချစ်လို့ကျွန်တော်လည်းကျေးဇူးတင်ပါတယ်ဗျာနော်အားလုံးကိုဖုန်းထဲမှာကြည့်လို့အားမရလို့ဒီကိုကြီးမှာရောက်နေလို့လာအားပေးတာတဲ့အဝေးကြီးပဲတဲ့နော်ကျွန်တော်တို့ကျေးဇူးတင်ပါတယ်ကိုကြီးကဲအမှတ်ကတော့ကျွန်တော်တို့တန်း11ပါဗျာနော်ရောဒီကိုကြီးကိုရောက်ဖူးချင်နေလားကြပြီနောက်ကောင်မှဖျားနဲ့ပါနေတော့လိုကိုလေးရလဲမိုက်မာတင်ထားပြီသိန်းစောကောင်းပါတယ်ချင်းသမားလေးသေးတော့ဟုတ်တယ်ဗျနော်ဒီရဖို့ရတော့မယ်တဲ့ဟုတ်တယ်ဗျသိန်းစောအမှတ်ပြန်ตาသွားပြီဗျနော်ခဲ့သိန်းစောစားပြစ်တွေကတော့တောက်လျှောက်အလုံးလုံးလာခဲ့တာဗျတက်ဖြုတ်ထားပြန်ပြီမာတင်ထားပြီဖာကြီးကောင်းနေဗျတကယ်ဗျနော်ဖာကြီးရဲ့ခြေဘွားလေဖာကြီးဆိုတဲ့အတိုင်းပဲခြေပြားလက်ပြားကြီးတွေလေတကယ်အကြီးကြီးတွေဗျာနော်
တောင်ဦးသိန်းစော်ဟုတ်ပါတယ်ဗျာเนาะတောင်ဦးသိန်းစော်ပါလို့ကဲမေးတဲ့မှန်လေးညော်သွားရင်နားလည်းပြပါเนาะဟိုဘက်ကတော့တောင်ဦးသိန်းစော်နဲ့ရေခဲလူသားကောင်းကောင်းလို့ပဲဖြစ်ပါတယ်ဘာကြီးထိုးထားပြန်ပြီကောင်းကောင်းစီမှာကောင်းကောင်းမတင်ထားပြီသိန်းစော်ကောင်းပါတယ်ကဲတဖြည်းဖြည်းပွဲချိန်မြင့်လာတာနဲ့အတူဟိုဘက်ကသိန်းစော်ရဲ့မတိမ့်မချော်တဲ့ဖွားတွေလည်းအရာထင်လာခဲ့ပြီဗျာနော်ဖာကြီးတော့အမတ်သားနေပြီးတော့ဒါတမတ်နှိမ့်သွားတဲ့အတွက်ဆက်လက်ပြီးဘလို့ဒီရှိအောင်မလဲကြည့်ရမယ်ဗျာအာရှမ်းပြန်တင်ပေးထားပြီကောင်းပါနဲ့ဗျာလီပတာ2ယောက်လုံးကတော့တကယ်ကိုညီမျှနေတယ်ဗျာဒီဘက်ကရှမ်းဖိကြံတောင်းကလည်းတကယ်ပြည့်စုံနေဟိုဘက်ကောင်းကောင်းကလည်းပြည့်စုံနေဗျာညီလေးပကင်အာကိုရဲကြီးမနောက်ပါနဲ့လို့ကိုရဲကြီးကောင်းကောင်းပို့ထားတဲ့သိန်းစော်ရှုပ်ဖြုတ်ချတယ်ကဲလဲမအော်သွားပြီဗျာဘယ်ကြီးတွေရှိလဲเนาะကျွန်တော်တို့ကြီးတွေရှိရင်ပြောတာเนาะကျွန်တော်တို့ကိုရဲရီအဲ့လိုမန်ကြီးတွေတော့မမှန်ပါနဲ့တော့ပြည့်တဲ့မှာတခြားမိသားစုနဲ့ကြည်တာလေးတွေမိန်းကလေးတွေလည်းရှိရင်ရှိနိုင်တယ်ဗျာเนาะစတာနောက်တာတော့ကျွန်တော်ကအပြစ်မဆိုလို့ပါဘောเนาะကိုကြီးကောင်းကောင်းတလီတယ်ဂျင်းဟုတ်တယ်ကောင်းကောင်းမကြီးတက်နေညီလင်เนาะကောင်းကောင်းတို့အမှတ်နှိမ့်မှပဲယူလို့ရတယ်ညီအမှတ်တူရင်တော့ယူလို့မရဘူးပါပါအီမိတာနဲ့ဝေးသွားခဲ့တဲ့ကက်ကြီးပွဲဘယ်ကလွင့်လဲတဲ့ဟူးစားကနေလွင့်နေတယ်ဗျာနော်ကဲအမတ်ကတော့အလဲပန်အောပါအမတ်တွေကတော့အမြင့်ဆုံးမှာထားခြင်းနဲ့ဆိုတဲ့အမတ်တွေရောက်ရှိနေပြီဗျမိသွားပြီမာတင်ပေးတာနဲ့ဖာကြီးဟာဝေးပြီထင်းနေလုံတော့ကြရတယ်ဗျာနော်ကိုဘကင်းတဲ့တော်စင်ပွဲဘယ်လိုကြည့်ရမလဲတဲ့တော်စင်ပွဲကပရိုပါဝါကင်းမှာကြည့်လို့ရတယ်နော်ပရိုပါဝါကင်းမှာကြည့်ပါအားပေးနေကိုပကင်းနဲ့နောင်နောင်ရေးလို့ချင်းလောက်ကလည်းမဝင်ဘူးလားလို့နောင်နောင်ကားတွေပဲဆွဲနေတော့ဟုတ်လားဖာကြီးကချုပ်စုံနေတော့ကိုပကင်းနဲ့ဟုတ်တယ်ဗျချုပ်ကတော့တော်တော်စုံနေနော်ပြန်ချုပ်ရောတဲချုပ်ရောကျွန်တော်တို့ဝိုက်ချုပ်တွေရောရှိတယ်ဗျဘုမကတော့သိန်းစုံကတော့ချုပ်ရဲ၊ဂွင်းပါဝါရဲ၊ဖွားရဲရှိတယ်နော်တကယ်မျှပါတယ်ကဘာမှနေတော့အာကျေးဇူးပါကိုကြီးတကူတကိုင်းနော်ဟုတ်ကျေးဇူးများတယ်ပါတွေ့ဘူးကြီးလို့လာလာကြီးလို့ဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်နော်ကဲဒီမှာချိုးရီးတွေပါဝယ်တယ်လို့ဟုတ်ဟုတ်ပြိတ္တတွေရှိပါတယ်လို့နော်ကိုပကင်ပါလဲကိုပကင်ပြိတ္တတွေရှိပါတယ်ကြော်နော်ကလားသမားတွေမဟုတ်ပေမဲ့ကဲအမတ်ကတော့အလဲပန်းအော်ပဲဗျအမတ်ကတော့ကက်ကြီးပွဲဂျူးစင်းသွားပြီဟုတ်လားကိုကြီးเอ็งนี่แหละหมัดดูပြောပါปนลีลาวแท้ไปอ่ะมั้ยญีนี่เกพายี3ลีชื่อเลยสรแท้ไปได้แล้วมั้ยจีนโนละมะตะเจ็ดถองไปจีนโนฮะถ่ายรอซ่องอืมมีดานသိမ့်တော်ပါတယ်ဟာဒီဘက်ကလားဟောအဲညီလေးသိမ့်တော်ဘက်ကနေပြီးတော့တထောင်ရပြီနော်လဲပဲပဲညီလေးလဲပဲပဲလဲပဲဘယ်နှလေးယူမလဲကောင်းကောင်းပါနေတထောင်ရပြီညီလေးကြောက်ပါလေဒီမဲ့ရမှာမဟုတ်ဘူးဟိုင်းဘာနေ2000ရတယ်ညီလေးကြီးမတက်ဝိုင်းမြန်လိုက်တာဟိနောက်တလီဆိုဆောင်းအောင်ညီလေးသိန်းစော2000နဲ့ဟောဘောစီခဏလေးနော်ညီလေးနောက်ကြံတဲ့တထောင်ကယူအောင်မလားဟွာဖာကြီးသိန်းစော်တို့ကတမတ်တက်ဝါပြန်ပြီนี่คือจาจองนั้นน่ะฮะล่ะเจ้าบอกว่าจะแห่ไปเอาน้องพี่เมอตันหน้าทองเลยญีลีอ่ะแกมาก็ต้วยเลบ้านมาเปียเนาะกัจจีบวยเบยอ่ะล้วนเลยฮู้ซ่าอ่ะล้วนมาเลยเปียเนาะ
ကဲတိန်းစောစားပစ်ပါနော်တွဲလေးပန်းပါနော်ကဲဘိုက်မကြော်ဘူးဗျာနော်ကျွန်တော်တို့အလေးပန်းတွဲပါဘာမစူဖြစ်သွားနိုင်ပါနဲ့ဗျာနော်တလီလေးညီလေးရဲ့အပေါ်မှာအတန်ဖိုင်ရှိတယ်လေကောင်းကောင်းမနေနာပြီကောင်းပါတယ哈姨搞嘛的给你们对吧အမကညီလေးအလဲပန်းတွဲဖြစ်သွားတယ်အငွေကြိုလွှဲပေးပါညီရေနော်ကောင်းပါတယ်သိန်းစော်တွဲလေးပန်းမှာစားပစ်တွေရှာနိုင်တဲ့ဘက်ကအဆင်ပြေမယ်နော်ကျွန်တော်တို့ဒီပွဲကမုံရွာသားလေးကိုကြော်တယ်အောက်ကကျေစုပါနော်ဆယ်ခွန်ပေးရင်အောက်ယူမယ်တဲ့။ကောင်းပါတယ်ဆယ်ခွန်တော့မပေးတော့သေးဘူးညီလေးသိန်းစော်ကြီး။တူတာကဘယ်ကကြည့်ရမှာလဲ။တူတာပွဲရှိလို့လားကျွန်တော်မကြားမိဘူးပြန်နော်။တူတာပွဲကြည့်ကျင်တော့ကျွန်တော်တို့ကိုရန်ကုန် app ကြီးကိုရိုက်ရှာလိုက်ပါနော်။အဲ့ဒီပေးမှကြည့်လို့ရတယ်ဗျ။ကဲအမှတ်ကတော့အလဲပင်တွဲဗျ။ဗျာ။အောက်ကယူမှာလား။အကူကပေါ်ပေးမှာလား။ဩသိန်းတော်ကြီးတစ်ဆယ်ခွန်ပေးမယ်တဲ့ဟိုဘကဟိုညီတကယ်လို့လိုချင်နေဆိုရင်တစ်ချက်လက်မထောင်ပေးတော့သိန်းစော်ဟုတ်ကဲ့ကိုကြီးအောင်မရသေးဘူးလေညီရဲ့ဟိုညီလေး14ရောက်ပြီဆိုမှအကိုကအမှတ်ကြည့်ပြီးမှပြန်ဒီပြုတ်ရမှာလေကိုကအမှတ်กว่าနေလို့ညီလေးအော်မာရဲသိန်းစောတွဲလေးပန်းမှာအမတ်တူလို့ရှိရောယူရဲလားညီလေးတစ်ဆယ်ခွန်ယူမလားတစ်ဆယ်ခွန်ခိုးထားပြီမာရင်နာတဲ့ဖာကြီးကောင်းလုံးပါလေကွာသက်ချင်းလည်းရက်ဆက်ပါလေဟာရှီကိုဖြုတ်ချနေပိုက်မကြော်ခဲ့ဘူးဗျာနော်တွဲအလဲပန်းမှာဆယ်ကုန်မရလားဟုတ်မေးထားတယ်ကိုကြီးသူစာမကြည့်ဘူးပြန်စောနာဆယ်ကုန်ပြင်ယူမယ်ပြောတယ်ကဲမကတော့တွဲအလေးပန်းမှာတင်းတော့စာပစ်ကိုကြည့်ရမယ်ဗျာနော်ကောင်းနေဗျာဖာကြီးတကယ်ကိုပိုးရလဲနော်ရှမ်းပိုးရလဲချင်းတင်ချင်းစဲမှာတော့တကယ်ဆရာကြပါလေဗျာနော်ဖာကြီးရဲ့ဝမ်းလစ်ချင်းကနောက်ကိုထွက်သွားတာတော့မှအရာမီပြေးပြီးလိုက်တင်ထားတာကြီးကြောက်စရာကြီးချိုးကုန်တဲ့ပွဲကလစ်တာကွာလို့ရှုံသွားတာတဲ့အဲဟုတ်တယ်ကိုသေးတုံရင်နော်ကျောင်းသားပိုက်ကျော်ကပိုက်ပေါ်ကပြုတ်ကျသွားတယ်ဟုတ်လားညီလေးကရမ်းမားလေးအဲ့တော့လေခယူဆိုင်တင်နေစီဗီမားလာယူပါကွာဟာတယ်ဟုတ်ကဲ့ပါနော်ထိုးရပြီကဲအနေငယ်လေးပဲဝေးသွားခဲ့တယ်ဗျာเนาะကျွန်တော်တို့တွဲအလဲပန်းမှာအမှတ်ကတော့ကဲကျွန်တော်ချင်းမွေးကြည့်နေညီလေးအောက်မှာကျွန်တော်တို့ကြော်ဟင်းစိုးကနေပိလင့်လေးချထားတယ်ဗျတကယ်လို့အဲ့ဒီပွဲကိုသွားကြည့်နေညီကိုလည်းကြည့်လို့ရအောင်လို့เนาะအဲ့မှာတူတပွဲလင့်လာကပ်ဘလူးတို့ဟိုចောင်းသားတို့လင့်လာညီကြီးဗျ
โอ้กองลุงเลยเปียโคยี้อ่ะแหละเนาะจนเราคว่นจุยท่าล่ะเปียตะเกบาตู้ไฟเตอร์โอ้จนเราเนาะไล่พี่นีนเนี่ยไม่รู้อ๋อคว่นจุยท่าล่ะชิ้นเตะในเนี่ยมาตะเกโอสเกป่าลุงเลยเปียป่าซ้าสู่ป่าซ้าเนี่ยดูอ๋อไฟเตอร์เดียวตัดตาอ๋อเลยตีนไปနိုင်เลยเปียกองๆมาดินาบีเต็งซอปัดท่าเด้กองมาดิเนาะกองนู้นเนี่ยเปียดิโลป่วยမျိုးดิเนาะจรเราตื่นอ่ะล่ะจรเราเนี่ยๆตะเกอปีติผิดมิเลยเปียแกมาก็รอต้วยอเลบ้ามากัจจีโร่เด้ชုံทวบีโกบกินยีเด้อ๋อห่มล่ะนันนองยีจรเราเนี่ยดิบ้ามาล่วนน่ะสรไอ้บ้าไม่ยောက်ผิดတော့เปียဒီဘက်မှာကျွန်တော်သိန်းစော်ပွဲကိုတစ်ခါမှမလွင့်ဘူးလို့အဲ့ဒါကြောင့်အေးဝငိုင်းအမကတွဲအလဲပန်းကြီးသိန်းစော်တို့ကတွဲသိန်းစော်ကနေဆိုရင်တော့မရသေးဘူးလေကောင်းအကျူးစင်းရောယူလို့ရတယ်ကြီးဖားကြီးဘက်ကလည်းကြီးရတက်တယ်အာခါကြီးလေတော်တော်ကောင်းလုံးပါလေဗျာနော်ကျွန်တော်တို့အသက်ချင်းနေစုံနေရောပဲဗျာကဲအမှတ်ကတော့အလဲပန်းတွဲပါပဲအလဲပန်းတွဲတွဲလဲပန်းမှာပဲကျွန်တော်တို့အမှတ်တွေကတန့်နေခဲ့တယ်ဗျာနော်ဟုတ်ပါတယ်တဲ့အေးလို့ချင်းကဲအမှတ်ကတော့အလဲပန်းတွဲပါပဲဗျကောင်းပါတယ်ကိုပကင်းတဲ့အေးလို့ချင်းကောင်းရင်ကောင်းနေမှတ်ကောင်းရင်ကောင်းနေမှတ်ကဲဟာကြီးစားပြီးကိုကြည့်ရမယ်ဗျဟာကြီးပိုက်ကောင်းထုတ်ထိုးတာပြီမနေနဲ့ကောင်းကောင်းအိုးကောင်းပါလေဗျာနော်သိန်းစောကလည်းကွင်းလျံနေပြစ်တာတော့မှမတိမ့်မချော်ခဲ့ဘူးဗျဟာကြီးကလက်ပန်းကအသက်ငယ်ငယ်နဲ့တပ်ပေါက်အရန်စုံနဲ့ခရိုဘကင်ဖွားပါစားဆိုရင်ကိုကောင်းတယ်ဟုတ်တယ်ဗျဒါကတော့သူ့ရဲ့မိကြပွဲခတ်နေရတာပါနော်ကိုချိုတက်ခိုင်ရေးမှန်ပါတယ်เนาะလက်ရှိထိုင်းနိုင်ငံမှာတော့ပါစားကောင်းတာတော့ဖားကြီးလေးတယောက်အပါဝင်မှာကဲဖားကြီးကတော့ပြောရင်းဆိုရင်အခုချက်ချင်းဘကင်နဲ့တတ်သွားခဲ့ပြီเนาะကိုချိုတက်ခိုင်မှန်လို့မပြီးသေးဘူးဗျခရိုတွေဘကင်တွေဖွားတွေကြောင်လိန်နေနဲ့စုံနေတဲ့ကျွန်တော်တို့ဖိုက်တာတယောက်လိုပဲပြောရမယ်ဗျာเนาะโหทาบีกองกองมาดิเมทาบีเต็งซ้อกองมาเน่ก้าวเยต้วยเลบันมาเบ้อ่ำก็เราต้วยเลบันอเลบันต้วยมาเบ้ลอลอเซต่ายนี่ปัดนี่เลยเปียอ่ำก็แกเต็งซ้อเราชุบซาเม็ดดิซ้านนี่บีเปียเนาะပဝါထိုးမလားပါဝါထိုးမလားချုပ်ထိုးမလားကြည့်ရအောင်မေဗျဒူထားပြီမနေမေးလိုက်ပြီဖာကြီးကောင်းပါနဲ့ကဲဖာကြီးစားပြီးကြည့်ရမေဗျနော်ဒူထားပြီရှေ့ကိုဖြုတ်ပြီးတော့ကောင်းကောင်းမနေနာပြီသိန်းစောအောင်နေဗျာမိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့တယ်နော်တက်ချင်းတွေကတယောက်နဲ့တယောက်ဆယ်ဖို့ကလည်းမလွယ်ဘူးဗျာဘဝတွေကတန်းပေါ်မှာတင်ပြီးပုတ်နေတာဆိုတော့ချင်းထောင်ကလည်းနှစ်ယောက်လုံးကတည်ငြိမ်မှုတွေချင်းထောင်မှုတွေကအမှားယွင်းနေတဲ့အတွက်ဒီပွဲကတော့အရှုံးနိုင်ကတော့ဘုံကင်ထားသလိုပါပဲနော်ကဲမကတော့တွဲအလေးပန်းမှာသိန်းစော်စားပြပြရှေ့ကိုဖြုတ်ချတာတယ်ဟာကြီးဘယ်နဲ့ချပေးတာပြီ
မိသွားပြီတိန်းစောကဲသူလိုလိုကိုလိုလိုနဲ့ပြန်မှားသွားခဲ့တယ်ရှာမတ်ဓမ္မကနေပြီးတော့ကောင်းကောင်းနဲ့တိန်းစောနှစ်ယောက်စုံတွေ့မှာတော့ကျွန်တော်သူလိုလိုသူလိုလိုကိုလိုလိုနဲ့ပဲအမရပဲခွင့်ရေးဆုံးရှုံးခဲ့တယ်ဗျာနော်နောက်ကဘာဖရားလေတဲ့နောက်ကထိုင်းနိုင်ငံရဲ့ဖရားဝက်ကေတုံဖရားပါနော်ကျွန်တော်တို့ဒါကတော့တကယ်ကိုဒီကွင်းလေးကတော့ဒါလိုကိုလေးရတကယ်ကိုလှပတယ်ဗျာနော်ဖရားဖူးရင်လိတ်ဦးတူရင်ချင်းပွဲလဲကြည့်ရမယ်အတွဲလဲချောင်းလို့ရတယ်ဗျာနော်အဲ့ဒါကြောင့်တကယ်ကိုပြည့်စုံပါတယ်လို့ဒီကွင်းလေးကတော့ကျွန်တော်ဒီနေရာလေးကနေလိုက်လွှင့်ရတာလဲတကယ်စိတ်ကြည်နူးမိတယ်ဗျဒါဟိုမှာဖရားရဲ့ကျွေမျက်နှာတော်တွေကိုလည်းဖူးတွေ့နေရတဲ့အတွက်ကျွန်တော်တို့တကယ်ကိုလိုက်လွှင့်ရတာလေးကလည်းအဆင်ပြေတယ်ဗျနော်ဒါကျွန်တော်ရဲ့ချစ်သွားသောလိုက်ထဲကပြိသက်တွေလည်းချင်းမွေးလည်းကြည့်ရတယ်ဖျားလည်းဖူးလို့ရတယ်ဗျနော်အဲ့ဒါကြောင့်အိမ်မနေနဲ့လည်းကုသိုလ်တွေယူလို့ရတယ်လို့အလုပ်ထဲမှာနေနဲ့လည်းဘာဝနာတွေပွားလို့ရပါတယ်လို့ကဲကောင်းကောင်းမာတင်ထားပြီသိန်းစောကောင်းပါတယ်ဒီဘက်နစ်ကတဲ့ကိုကရင်လေးနဲ့သူတတို့ဖြစ်လောက်လာတဲ့အဲနောက်တော့ဖြစ်လာနိုင်ပါလေဗျာနော်သူတနဲ့ကြာနည်းနည်းမြင့်မလားမျိုးနော်သူတစပစ်တိုက်ရကောင်းတယ်ဆိုတော့မဟာချိုင်ကကွင်းကွင်းလာပြတယ်ကိုပကင်းနဲ့ဟုတ်တယ်ဗျာလင်းထက်အောင်ရေမဟာချိုင်ကျွန်တော်တို့ဝက်ကစ်တုံကွင်းပါနော်ကျွန်တော်တို့ဒီဘက်နှင်းအောင်နဲ့ဟုတ်တယ်နော်ကျွန်တော်တို့ဟုတ်တယ်ညီလေးအပြောကောင်းပြီမဲတော်ပြောင်းပြီသခေါရောင်းရတော့မယ်လို့အလိန်ခံရတာတွေများလို့ညီနော်ကောင်မလေးနဲ့တစ်ခေါက်လောက်တော့အလဲလာအောင်မယ်ဗျာတဲ့အေးလို့ကြီးရေလို့အလဲလာခဲလို့မင်းကောင်မလေးနဲ့လာရင်ငါတို့နောက်အတွဲလိုက်ချောင်းမယ်လို့ကြီးရေလာခဲလို့နော်ကောင်းကောင်းဘက်ကယူရသေးလားမရသေးဘူးညီလောလောဆယ်12မှတ်17မှတ်ဖြစ်နေလို့နော်အမတ်ကလည်းကျွန်တော်တို့ဒီမှာအန်ဒီယံများတဲ့ဇုံတွေကိုရောက်ရှိနေအမေဇုံတော်တွေကိုရောက်ရှိနေဆိုတော့တော်တော်လေးယူဆိုင်မှရမှာဆိုတော့เนาะယူဖို့ရနေနဲ့ခဲရင်းနေဗျတွဲ11ဆိုတော့ open ဆိုမှမျှမယ်တဲ့ဟုတ်တယ်ဗျာเนาะဦးဟင်းကြီးဒီဘွဲကကျွန်တော်အလဲတဲကြီးကလည်း17ဗျာเนาะအဲကြောင့်တကယ်ဟိုဒါကောင်းမွန်တဲ့ဘွဲတွေဖြစ်တယ်အကြာပေါ်တဲ့ဝါတော်တွေကိုထင်းခွေရသလိုပဲဗျာအမေဇုံတော့မှာတော့ငွေကုန်ဖို့မျောနေတဲ့အချိန်ပဲဖြစ်ရမယ်ဘယ်ဘက်ကကုန်ပြီဘယ်ဘက်ကကျုံမလဲဆိုတော့စောင့်ကြည့်အောင်မယ်ဗျဒီကွင်းကသမင်းဆိုင်အရန်စားကောင်းနေတယ်ဟာစေတနာမှန်လို့ကန်တူကျူးပေးတာဖြစ်ပါလိမ့်မယ်အခုလိုမျိုးစားကောင်းတဲ့အကြောင်းလေးကိုလိုက်ထဲမှာဝင်ရေးပေးတဲ့အဲမြက်ဖြိုးအောင်ကိုလည်းကျေးဇူးတင်ပါတယ်နော်တဝဲတိုင်းစားလေးကျေးဇူးတင်ပါတယ်ဗျာနော်ဟုတ်ကဲ့ပါဒါလက်ရကောင်းနေဆိုတော့လေစေတနာတွေပါလို့ပါဗျာနော်ကောင်းပါလေဖာကြီးပါသွားခဲ့တယ်သိန်းစောပြန်မိသေးတယ်ကဲကျွန်တော်တဲချင်းပါသွားတော့ဖာကြီးလိုက်ထိတာမထိမိတဲ့အတွက်ကတော့ဟုတ်ဆိုတဲ့အမှတ်ကိုပေးလိုက်ရပြီဗျာနော်တင်းပွဲပြန်ဖြစ်မလားတဲ့ဒီပွဲပါအစားကြာနေကြတယ်ညီညီရဲ့တင်းပွဲတော့မဖြစ်နိုင်တော့တိလဲကစားသမားတွေတော်တော်ရေကုန်ပန်းကုန်ဆော့နေရတယ်ကဲနေငယ်မြဝေးသွားတာဖြစ်တဲ့တော့အလဲပန်းဟုတ်ပါကြပွဲလို့ပြောရမယ်ဆိုတော့ညီလေးဒါရေကုံနဲ့ခြေတွေမှာရောက်နေเนาะတလုံးဆိုတလုံးတိတာအဲ့ဒါကြောင့်ရေကုံနေပြီညီလေးရေเนาะအဲ့ဒါကြောင့်ကောင်းပါတယ်ကိုဘကလည်းကြိုက်ခုတ်တွေရှိတယ်ဒီဘက်ကလည်းကြိုင်ခုတ်တွေရှိတယ်ဗျာတကယ်ဟာเนาะရေကုံနေတဲ့ချိန်ရောက်ပြီးတော့ညီလေးတင်းပွဲဖြစ်ဖို့ကတော့မမြင်တော့ညီเนาะကစားသမားတွေလည်းတော်တော်ပင်ပန်းနေပြီသိန်းစော်တို့လည်းတောက်လျှောက်ဆော့နေဖားကြီးတို့လည်းတောက်လျှောက်ဆော့နေเนาะကောင်းကောင်းကဘလို့အိုက်ကွင်းကိုရောက်သွားလဲကောင်းကောင်းတို့လည်းနီးတယ်ညီလေးဒီနားမှာပဲနေရနော်ကဲဖားကြီးကျွန်တော်ပြောသလိုပဲနော်ကျွန်တော်တို့တကယ်ကောင်းလုံးနေပြန်နော်ပွဲကြည့်ရတာတော့ဘကိတုံကွင်းဟုတ်လားဟုတ်ပါတယ်ကိုကြီးခံစားဘူးမှမင်းတီလိမ့်မယ်တဲ့မိုက်တွေပြအကောက်ပိုင်းရှင်ရတော့နော်ခံစားဘူးတဲ့လူတိုင်းတီမှာပါအဲ့ဒါတော့ဟုတ်ပါတယ်ထိုက်လေးတဲ့ဟင်းတဲ့ကဲမကတော့ဟုတ်အလဲပန်းပါသိန်းစောစပစ်ပြန်နော်စပစ်တွေကကလိနိုင်မှရမှာတကယ်ဆရာဆရာကြီးတွေတော့ပေါင်းလုံးပါတယ်ကွာပိုက်ကောင်းထောက်သွားပြန်ပြီကဲ point ဆိုတဲ့မကတော့သိန်းစောစပစ်နဲ့တူယူဆောင်သွားခဲ့ပြီကနောက်ပွဲရှိသေးလားကိုကြီးတဲ့နောက်ပွဲကဆက်ပွဲတွေရှိမှညီလေးရေနော်
ဖះမြင်ခွင်းနေတယ်ဟုတ်တယ်ဗျကိုအောင်မျိုးခိုင်ရေနော်အားပေးနေတယ်လို့မမကြီးအသက်ခိုင်ဝင်ရေမင်္ဂလာပါနောက်ဆုံးတော့ကောင်းကောင်းကကောင်းကောင်းပါပဲတဲ့99ဟုတ်ကဲ့မင်္ဂလာပါနော်ဟုတ်ပါတယ်ကောင်းကောင်းကတော့ကောင်းကောင်းပါပဲဖားကြီးကလည်းဖားကြီးပါပဲဗျကဲကိုအောင်မျိုးခိုင်ရေဖះဖူးခွင်းရတဲ့အတွက်လဲပရိသတ်တွေကိုလည်းကျွန်တော်ကတော့ကျေးဇူးတင်ပါတယ်ကျွန်တော်လည်းဝမ်းသာပီတိဖြစ်မိပါတယ်ဖားကြီးမိသွားပြီကောင်းနေဗျာတွဲပွိုင်းမှာအဲ့လိုမှသိရင်လာပါတယ်ကိုကြီးရတဲ့ရေတော့နဲ့နီးတယ်တဲ့ဆိုင်ကင်နဲ့ဆိုရင်45မိနစ်ပဲဟုတ်လားညီလာခဲ့ရမှာညီလေးအကိုတို့တော်မှာအဝေးကြီးကနေလာခဲ့သေးတယ်ဆက်ပွဲရှိရင်လွင့်ပေးဦးတော့တယ်လွင့်ပေးမယ်ချင်းကျွန်တော်အိုက်တော့တဲ့ကွီးတဲ့နိုင်မီလို့တဲ့အေးလို့တက်ခိုင်ဝင်ရေလို့အဲဆရာလေးမင်္ဂလာပါလို့ဆရာလေးဒူးတက်တာပြီလားဒူးတန်ရဆရာလေးချင်းနေပြန်ခန့်တာတော့တွေ့တယ်လို့ခိုင်းအောင်ပဲတော့လာမှာတော့လို့ဆရာလေးဆရာလေးလာမှာပဲကျွန်တော်လည်းချင်းပြန်ခတ်မယ်လို့ကဲဖာကြီးရဲ့စာပြည့်2 point မှာဖာကြီးထိုးတာပြီကောင်းကောင်းမတင်ပေးတာပြီမိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့တယ်နော်ဘယ်တော့မှစာဖတ်တတ်သွားလဲကိုပကင်းတဲ့မနေရပါပဲတော့မြတ်မြတ်ဆရာမလှုပ်ရင်လည်းတင်ပေးသွားပါတယ်နော်ကျွန်တော်အိုက်တော့ကျွန်တော်အိုက်တော့သူလစ်ပကင်ပါပဲတဲ့ဟုတ်ကဲ့ပါဟူစာကတော့နိုင်သွားပြီတဲ့ဟုတ်လားနန်းဝင်းကြီးဟူစာတော့နှစ်ပွဲလုံးနိုင်သွားလားဖားရိုက်သွားတာမွေနဲ့တင်းနေတွေ့နေတယ်လို့တဲ့အေးလို့ဂယူဆိုင်ကြီးလေးတချို့ဖားတွေကအစိတ်ပြင်းနေဟာကဲပွိုင်းတွဲပါသိန်းစောစပစ်ကြီးရမယ်ဗျနှစ်ယောက်ကြောက်ထိုးထားတယ်ဖားကြီးတလုံးထုတ်ပေးထားတယ်မိသွားပြီသိန်းစောကောင်းပါတယ်ကဲကျွန်တော်15မှ12မှနေပဲ